ယနေ့သာသနာတော်သက်ကလေး2563ခုနှစ်ခောဇာသက်ကလေး1382ခုနှစ်နတော်လာဇန်၄ရက်အလားနော်ခရစ်သက်ကလေး2019နိုဝင်ဘာလ30ရက်နေ့30ရက်စနေနေ့ညချမ်းအခါကာလမှာဥစဉ်တော်စင်ကာပူပေါ့ဒေါ်ယဗုဒ္ဓသာသနာရိပ်သာမှာဟောကြားတော်မူအပ်မဲ့တရားရဲ့နာမည်ကတော့ခௌတကနိကေခௌတကနိကေအင်္ဂௌတရနိကေတတကနိပတ်မှာလာတဲ့နာထတုတ်တံကိုအခြေခံပြီးတဲ့အခါမှာဦးဇင်းကတော့နာမည်ကိုအလွဲတကူပဲပေးလိုက်တယ်ကိုကွယ်ရာအစစ်နာမည်ပါလို့ဆိုရင်ကိုကွယ်ရာအစစ်နာထဆိုတဲ့သဘောတရားကတော့ကိုယ်ကိုယ်အားထားရာဆိုပြီးတော့အညီရှိတယ်။အဲ့ဒီဟာကိုအတိတ်ပဲလိုရင်အတိတ်ပဲပြန်မယ်ဆိုရင်တော့ကိုယ်ကိုယ်အားထားရာကိုယ်ကိုယ်အားထားရာအစစ်ကိုမိမိတို့ဘလို့ရှားကြံအားထုတ်ရမလို့ဆိုပြီးတော့ဦးဇင်းတို့မြတ်စွာဘုရားရှင်နာထသုတ်တံကိုအခြေခံပြီးတော့နာကြားကြမယ်ဟုတ်လားမလား။နာထသုတ်တံမှာဘလို့လာတော့ဆိုရင်တဏှာတာဘိက္ခဝေဝိဟရတမာအနာတာဒုက္ခံဘိက္ခဝေအနာထောဝိဟရတိဘိက္ခဝေจิตတယံတို့တဏှာတာကိုယ်ကိုယ်အားထားရာနာထတရားထင်ရှားရှိကုန်သည်ဖြစ်၍သာလေဘဝမှာဝိဟရတနေတိုင်းကြပါကုန်လောမာအနာတာကိုယ်ကိုယ်အားထားရာနာထတရားထင်ရှားမရှိဘဲနဲ့မေမေလျော်လျော်ပေါ်ပေါ်ဆာဆာနဲ့မာအနာထမာအနာထမေမေလျော်လျော်ပေါ်ပေါ်ဆာဆာနဲ့ဘဝကိုမနေထိုင်ပါနဲ့တဲ့ဒုက္ခံဘိက္ခဝေအနာထောဝိဟရတိအနာထောကိုယ်ကိုယ်အားထားရာနာထတရားမရှိတဲ့ပုဂ္ဂိုလ်တွေဟာတဲ့ဒုက္ခံစင်စင်ရဲ့ရဲ့ဝိဟရတိနေထိုင်ရပါလိမ့်မယ်ဆိုပြီးတော့ဦးဇင်းတို့မြတ်စွာဘုရားရှင်သည်ဒုတိယနာထသုတ်တံမှာဟောခဲ့တယ်။ဟေးဦးဇင်းတို့လဲဒုဒကမာကြီးတွေပဲဖြစ်ဖြစ်ဦးဇင်းတို့ပဲဖြစ်ဖြစ်ဘဝကိုအသက်ရှင်နေထိုင်တဲ့ပုဂ္ဂိုလ်တွေဟာမိမိရဲ့ကိုယ်ကိုယ်အားထားရာမရှာသင့်ဘူးလားဆိုရင်ရှာသင့်တယ်။အေးနာထတရားကတော့ဒီနေရာမှာ10ပါးရှိတယ်။နာထတရားဘယ်နှပါးရှိတုံးဆိုရင်10ပါးရှိပါတယ်။အကယ်၍10ပါးလုံးကိုပိုက်စိတ်တက်ပြီးတော့ဟောခဲ့မယ်ဆိုရင်တော့ရပ်ပေါင်းများစွာကြားနိုင်ပါတယ်။ဒါကြောင့်ဦးဇင်းကတော့ပထမဆုံးနာထတရားတစ်ခုကိုသာလင်ဟောပြီးတော့ဦးဇင်းပေးခြင်းနဲ့အကြောင်းအရာလေးကိုပြောပြသွားမယ်။နာထတရားမှာနံပါတ်1နာထတရားကဘာလို့ဆိုရင်နံပါတ်1နာထတရားကသီလရှိခြင်းဆိုတဲ့နာထတရား။အဲ့ဒီလိုသီလရှိခြင်းဆိုတဲ့နာထတရားကြည့်တယ်အဲ့ဒီလိုနာထတရားကတော့10ပါးရှိတဲ့အနက်မှာ10ပါးလုံးမခေါ်ဘူးနာထတရားအဲ့ဒီလိုခေါ်တဲ့အခါမှာလေသီလကိုဘလို့ကျင့်ကြံကြိုးကိုအားထုတ်ရမလို့ဆိုပြီးတော့နာထတရားရှိတဲ့ပုဂ္ဂိုလ်ရဲ့အကြောင်းကိုဟောပေးမယ်ရှိတဲ့ပုဂ္ဂိုလ်ရဲ့အကြောင်းကိုဟောပြီးတဲ့အခါမှာမရှိတဲ့ပုဂ္ဂိုလ်ရဲ့အကြောင်းကိုလည်းဟောပေးမယ်နောက်ဆုံးအချင်းချင်းအနေအားဖြင့်အလိုချင်းဉာဏ်ကြောကိုအာထုတ်ပြီးတဲ့အခါမှာမိမိတို့ရဲ့ကိုယ်ကိုယ်အာထာရာတရားတွေကိုရှားရမလို့ဆိုပြီးတော့အချင်းချင်းအနေအားဖြင့်ထပ်ပြီးတော့ဟောပေးမယ်။အေးနာထတရားကတော့10ပါးရှိပြီရှင်းညာတော်လေ။သီလရှိခြင်းဆိုတဲ့နာထတရားကိုမိမိတို့ကလက်ဝယ်မှထားနိုင်အောင်ကြိုးစားအာထုတ်ရပါတယ်။ဘာကြောင့်သီလရှိရတာတော့ဆိုရင်တော့ဦးဇင်းတို့ညက်စွာဘုရားရှင်သည်သီလအကျိုးကိုတော့အညာကြီးဟောပေးတာရှိပါတယ်ဘလို့ဟောရင်ဆိုရင်အစ္စတိဘေခဝေသီလဝတ်တော်စေတောပဏိတိဝိသုဒ္ဓတာချက်သားယံတို့သီလရှိတဲ့ပုဂ္ဂိုလ်ဤတောင်းတကြမှန်သမျှတွေဟာမချို့ဧကံဘဝမှာပြည့်ပြည့်စုံပါတယ်တဲ့ဘာကြောင့်လို့ဆိုရင်ဝိသုဒ္ဓတာသီလစင်ကြယ်သည့်အဖြစ်ကြောင့်ပါပဲတဲ့သီလရှိခြင်းနဲ့နာထတရားကိုယ်ကိုယ်အားထားရာရှားခြင်းတဲ့ပုဂ္ဂိုလ်တွေဟာနံပါတ်1သီလအရှိခြင်းဆိုတဲ့နာထတရားကိုကျင့်ကြံကြိုးကိုအားထုတ်ရမှာ။ဘာကြောင့်မိမိတို့ရဲ့အခြေခံကိုခြင်းသီလလေးတွေကို
ဆောင်ထင်းရတာတော့ဆိုရင်မိမိတို့ဒီဒီဘဝမှာနိဗ္ဗာန်ရရင်တော့ကောင်းတယ်နိဗ္ဗာန်မရဘူးဘဝတန္တရာခရီးကိုကြောဖြတ်ရတော့မယ်ဆိုရင်မိမိတို့မှာကိုယ်ွယ်အားထားရတရားတွေကတော့ရှိတယ်မှာလေနိဗ္ဗာန်ရတယ်နိဗ္ဗာန်ရတယ်ဆိုတာကတော့သောတာပန်ဖြစ်တယ်သက္ကရာကအနာကယန္နာအစရှိတရားဖြင့်နိဗ္ဗာန်ရရင်တော့ကောင်းတယ်အကဲ့ဝဲနိဗ္ဗာန်မရဘူးဆိုရင်အဲ့ဒီရဲ့အစဉ်ကလေးနည်းနည
no, alone madam come out eh. We bad na diari go. Arilo mamma yabu, so no, nene send down. Nay, Dore has a busy at Brica, Nyani, a jaundi ya, Julia, Higo, Sanidia, they say, be their karma. Nate I never, Bohago, Yashi, you know. Dide, Gong de Rebo. Arilo Mohobu, so you know, Yonanda Martin Cara, Diari, go. Shuba don't that name, so in le, Jodiari, Nandiari go. Shuba don't that name, so you know, Gauma, de de. Alo Mamma Yabu, so you know, Malio Jare, Zanshio. Juza Atoyale made it. Arilo Mamma Yashibu, Suido, Nauso, Mimiro, Nauso, Ascenta, and Nazon Piede. And Nazon Piede, Nabadi La Lady Gudo, Ayandi Don Lubama Nitine Bogude Pipi. Yangon Yanya Titchin at Bogube Pipi, the Chigan Gujin, the La Lady Gudo, Mimiro yet, Dandama. Sine on Juza Atoyavale made it. Paja Chigan Gujin, the La Lady Senidia, Buania, Ato Gainaro, so ye, was it no? Maganayon Sierra Piagi, eh? Lingali, Gabiali, the boat shibare, Ari Linga Baru, so ye? De ye, ne ye, netwe evil. Lily Nenes, since our liabe. Nea Ladwe, Gondwa le le. Say ne, Madiao, say ta, gong le ye. Say gong, Madia, Malo Chefe. Say that, DG, devo ye de. Then ye maja on the guard. Did there come a maja chin musu in the order? Did ye need ye, natwe evil? Lilin and a sins are lia bin. Linus wabin sins are yava lay me. Near ladwe gong doa lile. Need ye de la ribla bin come in gong ya dole. Say ne maja, say ta gong lay. Say ne maja, suragara, mimido wa nagoronga. A chicken cojin, the la lady, she needed boguri, so ye. Adi chicken cojin, the la lady, hare. Matyao bia, miran juza atoya lay me. Now we do the radia, she de. Yena don't dan kanga ye ju boma. Kanga ye. Yena don't ba kanga ye ju boma. A judiari a boma, the radia, she de, so ye lady. Adio the radiaria. Matyao bia, juza atoya ma bede. Say ne, Matyao, say ta gong lay ye. Say ta gong liye sura garo, mimi ro ha. The chato bo guri e bo ma, kuni yang bien lo le sandari, shigere su yi ne. Ari hari hari, madiao bi on juza ato ya le me re. Say ni madiao, say ta gong liye. Say gong madia, malo shi fe. Say te di ji te bo yi di, te ni madiao on da ga re. Again, we are lo ni tai ke me su yin do re o re. Di bo ma le. Say Janda, Kuchanda, Nina, Nitayadome, a Shigan Kuchin, Dila Lady, she did it. The Radiachi needed Boguri Hare. Did it come, Male? Machado Babu, the Taja, Mimido Ha, Palo Watersweet. Did it come, Machauchin, a Boguri, Chichin, you know, Chigan Kuchin, Dila Lady, Seiko Lady, Tada on Chusa Atoya Bale made it. Dagar, Uzino, Maganao, Sierra Piai, eh? Linga. Pajong di lago, choose our ato yarado, so yene. Jan Mimido, ye? Go away ataya de arigo, shabo babe. Uzino, Jane Bogu, Machine Bog, Uzino Yaswabia, she ye. Let him are. Pisa di la the Madania, Mati, Sura, she gave are. Pisa di la the Madania, Mati ha. Uzino, Mane dama, yana, chicere. Mane dama, yana, chicere. Tua belu para miri ku cicin do jau ne di ngane dama jana cikai raro suyi ne ho longere noma dadi nyaswa biasin ye lete ma dadin jine kabar dadin jakala ma puingere noma dadi nyaswa biasin ye lete ma tuha anyu kong dalai diau cikere
อะไรนิยมกันได้เลยฮะเด้บาลูดูสูงยิ่งตัวสินซาเด้ไม่ใช่ที่เดียวก็บาจังหัวเราสูงยิ่งอุจินโนเวพี่ๆดูดกายเด็กกามาเด็กเว็บพี่ๆที่เป็นสันติลาธรรมดาเนี่ยไม่ได้ลองเลียเลยรู้เว้ยสินซาเรื่องเนี่ยสันติลาเด็กพี่บอกรู้บ้าเว้ยเป็นสันติลาธรรมดาเนี่ยไม่ใช่ฮะเด้บลูสินซาเกี่ยวรู้ลองดูฮะบลูสินซาเกี่ยวรู้สูงยิ่งโอ้งาฮะ ตุ้มยาเอ็มมาข้าจะเล่าหนีเร่ตุ้มยาเนี่ยน่ากูจีบีรอบอกว่ากูชูชูเด็ดเด็ดนิทายาเร่ตุ้มยาจุยมาสายาเร่ตุ้มยาใครนะฮาลีเร่กูเล่าบีรอบเอ็ดดัมมุ่ยนิทายาเร่โนมาดัดดันยันดัดดิมยาสวาบยาสิเป็นรูปว่าอยู่ลาบาโดเล่เร่ดูฮาเร่ตุ้มยาเนี่ยน่ากูจีบีนี่เร่ด้วยด้านนั้นดีลาบ่าวนาดียาเร่มาเล่าหน่อยมูเร่เอเกวิมี แต่เราเป็นมาเราบูมาเราเป็นเนบีโร่ไม่มีเรื่องบ่บ่ซาซาเน่เอเกวินนี่ท่านก็ไม่สวยนอเลยมีเยอะบัวฮะเบรมากาวมาโมฮกูถ้าเจ้ากูเกออาทายาเดียตะคุกูโร่ชามาเจเมสุบีโร่กูเกออาทายาลิชาเลยเกอะไรสวยมีบาลูนายโนมีดานาดิวดานายนั่นละอ๋อดูมีไอมาข้าซาลูนี่เลยบ่กูรีพีเดด้วยดานาเลยไม่ดิวนายมู แกอะไรส่วนฐานะไม่อยู่ในมือส่วนเนาะแต่เราวิบัติหน้าที่อะไรกูเนี่ยสนิทยาจริงจังจู่กูอาจจะในนั่นละอ๋อตุ้มยาเองมาข้าจะเล่าหนี้เด็กบุกุฎพี่เด็ดด้วยอะไรรู้เลยอันนี้ไม่เล่าในมือแกอะไรส่วนไม่พาวิวจูบิวเท่าในนั่นหรอไม่พาเล่าในนั่นหรอสูบีหรอเส้นสายเลยเอ็งอ่ะงาบ้านที่ลากูรอสนิทยาสาวดีในเนี่ยสูบีหรอตุ้ยเสียดักเล็กๆกูใครไงมามาสาวดีปีเด็กข้ามา อุจินโนโนมาดัดดิมยาสวาบยาสิเอกาดาวกาพิโดมูเรนี่ตัวมันที่เอตมาเรงาบันดีลาเรดิโกสนิทยาสาวไทยเน่สาวไทยเน่ข้ากาลามาเรตัวฮาอริดีลาเรโกมาจูมาบอกมาเจ้ามาจ้าอ๋อสาวไทยเน่เดตัวมาอีเดอุจินโนเวพี่ๆบอกว่าตั้งแต่ใครก็อารมณ์แดงตัวร้องลาเรตัวร้องเนี่ยเชิงกาลาเรมา มิมิโรเยชิการกูจินดีลาเลดิโกเปล่ามีสาวดีนายนุสุรากาโรกูกูไรเลอุเซโนเลสันสิทธิ์ในเต็นท์ดลูเวดูโยกีตการมาอีเดตการอีเดเลสันสิปุสันสิปุเต็นเนพระเจ้าหนุนสุรากาโรบอกว่าฮะที่บ้านเนี่ยเจียนโนเก้าหน้าบ่ที่บ้านเนี่ยไม่เจียบุบอกว่าตั้งแต่ใครกูชาวไรยาโรเมสุเย มิมิจูจูเบียวเท่าเนี่ยฐานะดีละบ่าวนาดีอะไรฮะมิมิเอ็นเอาโก้เสียงเนี่ยกับบาลาเด็ดเด็ดบ่ดีอาสีเร่เร่เป็นสันติลาธรรมดาเนี่ยไม่ใช่เล่าเลียกันหรอกอะไรรู้เว้ยเส้นสายบีเร่กามาตัวยาดีลาเลยเร่โก้เร่อันนี้จะเดินจากกาลาบัลลูมาเร่ใครกันเย็นเย็นสาวดีไล่ทายาเร่แนวบ้านอุจินุอันนี้จะเดินจากกาลาบ้าเดียร์ยาวสาวเลี้ยงเสด็จ ดีกันนี่มันจะน่าดันระคาโกยาวลาเร่ดีกันนี่มันจะน่าดันระคาโกยาวลาเร่ข้ามาตัวยาดีลาเลเรโกจะมีรอเส้นเชื่อเอาไม่ไหลได้เร่ไม่จู้มาบอกไม่ยาวไม่จ้าเร่ตีลาบ่มายัดดีบีรอเว่บัวโกส่งตัดวาเร่เร่บัวโกส่งตัดวาเร่ข้ามากูยัดตีลาเลเรโกจะมีรอเส้นเชื่อเอาไม่ไหลได้ข้ามาจู้จะบอกจะยาวจะมีจ้าจะไม่ใช่เร่ตีลาเลเรโกจีบีรออะไรบ่กูฮะ ภาพเช่นวันนี้มาละวันตามมาละสวยวันตาลาบ่กูเจอตะกายเดียกูเมื่อบุเร่เอ้ตะกายเด็กเปล่าชีวีร้องร้องเมื่อตะกายอะไรบ้างสวยเด็กคนนั้นจะจะเสียหน้านี่ลาวีนี่ลาเรียกมาตะกายเด็กเปล่าชีวีร้องร้องเมื่อจีเดียดูเอาเปล่าเด็กเด็กนั่นเนี่ยเป็นสิ่งที่เด็กอ่ะตะกายมันเอาสามานี่เปล่าไม่เข้าบุเปล่าเด็กดูเอาเปล่าเด็ก ลูโลตีได้ด่านนั่นเนี่ยเป็นสิ่งที่เร่เร่ลูโลตีได้เด้สุรากาดาลูโซเร่ตบอดียากาโรกูดัลลังอากูดัลลังดัมมะมันเนี่ยดีสานาดีดีมันเอาด้วยกูโซอากูโซดียาเรกูตีได้ตัวจังลูโลขอเร่เร่เสียงพี่อาตีอยู่ในลาลามะฮอบบาบูกูโซดียาเรกูอากูโซดียาเรกูตีบีโรสันนิษฐานเจนี่เร่บอกกูเลยเรกูลูโลขอร่าเร่ตุกาโรเร่ดูอ๋อ ลูโลตีได้ด่านนั่นเนี่ยเป็นสิ่งที่เร่เร่ดูสกายเร่กับพายเร่ก็ลูโลตีได้ด่านนั่นเนี่ยสิบีโรเนาะ
မတိဘူးသူကတော့နှစ်နှစ်ပဲရှိသေးတယ်တဲ့ဒါကဘာကြောင့်လို့ဆိုတဲ့အခါမှာမိမိရဲ့ကိုယ်ွယ်အားထားရာတရားတွေကိုရှားတဲ့ပုဂ္ဂိုလ်တွေဟာဒါလေးတွေကိုစနစ်တကျကျင့်ကြံကြိုးကိုအားထုတ်ရမှာဖြစ်ပါတယ်တဲ့အဲဒီလိုပင်စသီလသမာဓိယမထေဟာတဲ့နောက်ဆုံးသေးသွားတယ်သေးသွားတဲ့အခါမှာအနုမတ္တတိမြတ်စွာဘုရားရှင်လက်ထက်ကနေပြီးတော့ဦးဇင်းတို့ကောရမညေစွာဘုရားရှင်ရဲ့သာသနာတော်တိ လမ်းပြီးတော့ရေတွက်လိုက်ခဲ့မယ်ဆိုရင်တော့တဲ့တသိန်းချင်းနဲ့ကဘာတသိန်းကြာတယ်တဲ့တသိန်းချင်းနဲ့ကဘာတသိန်းကြာကာလပတ်လုံးမှာတဲ့သူဟာအပေတန္တရာဝဇင်းရဲ့ဒုက္ခကိုတစ်ခါမှမရရှိမခံစားရပဲနဲ့တဲ့နောက်ဆုံး၅နှစ်သားနဲ့ရဟနာဖြစ်လာပါတယ်တဲ့အဲ့ဒီလို၅နှစ်သားနဲ့ရဟနာဖြစ်လာတဲ့အခိုက်အတန့်မှာအဲ့ဒီဂျာကာလမှာပေါ့သူဟာတဲ့ စကြဝဠာတရားမင်းစီစဉ်ကိုတော့တဲ့35ချိန်ရရှိခဲ့ပါတယ်တဲ့ပရိစကြဝဠာမင်းရဲ့စီစဉ်ကိုတော့96ချိန်ရရှိပါတယ်တဲ့ပရိသရိဧကရမင်းတို့ရဲ့ဘဝကိုတော့မရွေးမတွက်နိုင်သောဘဝတွေမှာပဲတဲ့သူဟာကျင့်လေကျစားရပါတယ်တဲ့တခါမှအဘယ်မကြတော့ဘူးဆိုရင်တော့မကောင်းဘူးလားဆိုရင်ကောင်းတာပေါ့ဟုတ်တယ်မလားဘုန်းကြီးတို့လည်း အဘယ်မကြခြင်းမူဒုတကားကြီးတွေရောဓမ္မဓမ္မလေးကြီးတွေရောအဘယ်ကိုကြားခြင်းနဲ့စန္ဒကတော့ဘယ်သူမှမရှိပါဘူးတဲ့သူဟာတဲ့အဲ့ဒီလိုဘဝတွေကိုအစဉ်တန်းမြင့်မြင့်ကျင့်လေကျစားနေရတဲ့အခိုက်အတန့်မှာတဲ့သူဟာသူတော်ဘာတွေရဲ့တာလွန်ခြင်း၃မျိုးရှိပါတယ်တဲ့သူတော်ဘာတွေရဲ့တာလွန်ခြင်း၃မျိုးဟာဘာတွေတုံးဆိုရင်သူတော်ဘာတွေတဲ့အသက်ရှိတယ်သူတော်ဘာတွေတဲ့ ဉာဏ်ပညာကြီးမားတယ်တဲ့သူတော်ဘာတွေတဲ့စီးစိမ်ဥစ္စာပေါ냐ကျွဲဝပါတယ်တဲ့လောကမှာလူတွေဟာသူတော်ဘာတွေတဲ့အသက်ရှိခြင်းနဲ့အတွက်ဘာတွေလုပ်ကြရောစေဝါကောင်းကောင်းနေကိုမိဝဲကြတယ်စေခံကောင်းကောင်းနေကိုမိဝဲကြတယ်သူတော်ဘာတွေတဲ့စီးစိမ်ဥစ္စာပေါ냐ကျွဲဝခြင်းလိုပဲနိုင်ငံတကာကလည်းလှည့်ပြီးတော့စီးဝါရေးတွေရှားနေကြတယ်သူတော်ဘာတွေတဲ့ဉာဏ်ပညာကြီးမားခြင်းလိုပဲဗျာဘာတွ
အလူရဲ့ထားကြတယ်တဲ့အကယ်၍အဲ့ဒီလိုမိမိတို့ဟာမိမိတို့ရဲ့အခြေခံကိုကျင့်သီလာလေးတွေကိုစနစ်တကျစောင့်ထိန်သောအပြင်သူတော်ဘာတွေတဲ့အသက်ရှိခဲ့မယ်ဆိုရင်သူတော်ဘာတွေတဲ့ညံပညာကြီးမားခဲ့မယ်ဆိုရင်သူတော်ဘာတွေတဲ့စေစိတ်ဥစ္စာပေါ်များကျွယ်ဝခြင်းနဲ့ဆိုရင်နဲ့အဲ့ဒီသီဝဥစ္စာတွေညံပညာတွေသီဝဥစ္စာညံပညာအစရှိတဲ့အပြင်ဒီတရားတွေကိုဖြစ်စေတတ်တဲ့တရားတွေကို မမြင့်တဲ့မူလားဆိုရင်ကျင့်တဲ့နဲ့တဲ့ဒါကမတောင်းမဲနဲ့လေရနိုင်တဲ့အကျိုးကျေးဇူးတွေပဲဒါကတော့ဦးဇင်းတို့ပင်စားသီလတမာတာနိယမထေဟာတော့ဘာဖြစ်တော့ဆိုရင်ကိုယ်ွယ်အားထားရနားထားတရားရှာတဲ့ပုဂ္ဂိုလ်ရှားပြီးတဲ့အခါမှာကိုယ်ွယ်အားထားရတရားရှိတဲ့ပုဂ္ဂိုလ်လို့ပြောလို့ရရတယ်အေးရှိတဲ့ပုဂ္ဂိုလ်တိတိသွားပြီးတော့ မရှိတဲ့ပုဂ္ဂိုလ်အကြောင်းကိုထပ်ပြီးတော့နာကြည်ကြအောင်ဦးဇင်းတို့ဓမ္မပဒအထကရာတော်မှာဘာမှပါတော့ဆိုရင်မာတနာတိတိပုဒ္ဒဝိတ္ထုဆိုတာရှိခဲ့ပါတယ်မာတနာတိတိပုဒ္ဒဝိတ္ထုဆိုတာကတော့ဦးဇင်းတို့သူငယ်တန်းဖတ်စာအုပ်ထဲမှာလာတော့မသိပါဘူးရှင်းသေးရောအခါဒီပါယဝဲဆိုပြီးတော့မကြဘူးလားဆိုရင် ကြဘူးခဲ့တယ်အဲ့ဒီဟာကိုလည်းလှမ်းကြည့်လိုက်မာတနာတရေသာဇနီးမောင်နှံဟာတဲ့အရာတိတော်လူပေါင်းမှာကာယကံနေကာယဒုစရိုက်ဒီကိုပြူတယ်ဝစီဒုစရိုက်ဒီကိုပြူတယ်မနောဒုစရိုက်ဒီကိုပြူပြီးတဲ့အခါမှာသူတို့ဟာအသက်တရားကြီးခါရေယာကိုင်းနာရေယာထိုင်လာတဲ့အခါမှာနောက်ဆုံးဦးဇင်းတို့စီးတဲ့ဥစ္စာတွေပျက်စီးပြီးတဲ့အခါမှာဦးဇင်းတို့မျက်စွာဗျာရှင် ဇေတဝန်ကျောင်းတော်မှာနေထိုင်တဲ့အချိန်ကာလမှာတဲ့လာပြီးတော့ခွက်လက်ဆွဲပြီးတော့တောင်းစာနေတဲ့ဘဝမျိုးကိုရရှိတယ်ရရှိတဲ့ဘဝမှာအဲ့ဒီခါမှာဦးဇင်းတို့မျက်စွာဗျာရှင်သည်လှမ်းပြီးတော့သူတို့ရဲ့တန်တန်ကိုလှမ်းကြည့်လိုက်တယ်ကြည့်လိုက်တဲ့ခါမှာဘာသာတွေ့တော့ဆိုရင်သူတို့ဟာအကယ်၍များငါဘုရားတရားထူးတရားမြတ်တရားတွေကိုဟောခဲ့မယ်ဆိုရင်ဒီပုဂ္ဂိုလ်တွေဟာမဖို့နိဗ္ဗာန်ရ
ဒီလိုဟာတဲ့နိဗ္ဗာန်ကိုရရှိတဲ့မဘုနိဗ္ဗာန်ကိုရရှိတဲ့
မျိုးစေ့တွေတော့ရှိပါတယ်တဲ့အကယ်၍ဟောခဲ့မယ်ဆိုရင်တော့သူတို့ဟာနာကြားနိုင်စွမ်းရှိသလားအဲ့ဒီလိုကြည့်လိုက်တဲ့အခါမှာကျတော့သူတို့ဟာတဲ့ဘာဖြစ်တော့ဆိုရင်တရားသူတရားမြတ်ကိုရရှိနိုင်စွမ်းအားတွေရုပ်လျော့သွားတယ်တဲ့။ဘာကြောင့်ရုပ်လျော့သွားတာတော့ဆိုရင်တော့မေ့စရာရှိတယ်။အဲ့ဒီအခါမှာတဲ့မြတ်စွာဘုရားရှင်ထပ်ပြီးတော့တရားဟောတယ် ဘလို့တရားဟောလို့ဆိုရင်အကယ်၍တဲ့ဒီမှာတဏှတတိသဇနီးမောင်နှံဟာပထမအရွယ်မှာဦးဇင်းတို့ညဇောဘုရားရှင်တို့ညီသည်အကျိုးမရှိဘဲနဲ့တရားတော်တွေကိုဟောလိထုံးစံမရှိပါဘူးဒီပုဂ္ဂိုလ်တွေဟာတရားသူတရားမြတ်ကိုရရှိနိုင်သလားအကယ်၍ရရှိနိုင်ခဲ့တယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်တွေကိုတရားဟောတယ်အကယ်၍ကိုဟောပြီးဟောညာတော်လေသူတို့ဟာခံယူနိုင်စွမ်းမရှိတော့ဘူးဆိုရင်တော့တရား ဟောတတ်တဲ့သဘောတရားမရှိဘူးမဟောလေဟောတာမရှိတော့ဘူးဒီပုဂ္ဂိုလ်တွေကိုလှမ်းကြည့်လိုက်တဲ့အခါမှာတဲ့သူတို့ဟာပါရမီမျိုးစေ့တွေတော့ရှိခဲ့ပါတယ်တဲ့ပါရမီမျိုးစေ့တွေဟာဘယ်လောက်ထိရှိတုံးဆိုရင်တဲ့သူတို့ဟာတဲ့အင်အားတီတောင်လူပေါင်းမှာလူပေါင်းမှာတဲ့ပထမအရွယ်မှာပထမအရွယ်မှာသူတို့ဟာတဲ့စီစိမ်ဥစ္စာတွေကို စီဝါရီတွေကိုစနစ်တကျလုပ်ခဲ့မယ်ဆိုရင်တဲ့ပထမအရွယ်မှာပဲဒီပုဂ္ဂိုလ်တွေဟာတဲ့ဘာဖြစ်တော့ဆိုရင်ဒီဘာရဏတိပြီမှာပဲတဲ့ပထမတန်တတိသာဖြစ်နိုင်ပါတယ်တဲ့အကယ်၍အဲ့ဒီလိုမဟုတ်ဘူးဒုတိယအရွယ်မှာရောက်ပြီးတဲ့အခါမှာတတိသံဝေကတွေရပြီးတဲ့အခါမှာစီဝါရီတွေကိုစနစ်တကျလုပ်ခဲ့မယ်ဆိုရင်တော့တဲ့ဒီပုဂ္ဂိုလ်တွေဟာတဲ့ဒုတိယအရွယ်မှာလေဒီဘာရဏတိပြီမှ
ဒီတော့ဒီဘုဂူရီယာတတိယံဝေကားရရပြီးတော့စိစိန်ဥစ္စာတွေကိုစနစ်တကျရှာခဲ့မယ်ဆိုရင်တော့တဲ့ဒီဘုဂူရီယာတတိယံတတိတော့ဖြစ်နိုင်ပါစေတဲ့အဲ့ဒီလိုမဟုတ်ဘူးအရာဒီတော့လူပေါင်းကိုစွန့်လွတ်ပြီးတဲ့အခါမှာအရာမထောင်နဲ့ရံဘဝကိုအကယ်၍များတဲ့နေထိုင်ခဲ့မယ်ဆိုရင်တရားတော်ဝါဘနာတို့ကိုစနစ်တကျကျင့်ကြံကြိုးကိုအထောက်ခဲ့မယ်ဆိုရင်တော့တဲ့အညိုသားက ရဟန္တာအညိုသမီးကတော့အနာဂံတော့ချင့်နိုင်ပါစေတဲ့အဲ့ဒီတော့မဟုတ်ဘူးဒုတိယအရွယ်မှာပဲဒီပုဂ္ဂိုလ်လေးဟာအရာတိတောင်းလူပေါင်းကိုဆွန့်လွတ်ပြီးတော့အရာမထောင်နဲ့ရံဘဝကိုတက်လန်းပြီးတဲ့အခါမှာစနစ်တကျတရားဘာဝနာတို့ကိုအထောက်ခဲ့မယ်ဆိုရင်တဲ့အညိုသားက အနာကံအညိုသမီးကတက္ကရာကံတော့ချိန်နိုင်စေတယ်တဲ့အဲ့ဒီလိုမဟုတ်ဘူးတတိယအရွယ်မှာတတိတံဝေကရရပြီးတော့တရားဘာဝနာတို့ကိုအင်းအတီတောင်လူပေါင်းမှာဆွလွတ်တယ်ဆွလွတ်ပြီးတဲ့အခါမှာတရားဘာဝနာတို့ကိုစနစ်တကျကျင့်ကြံကြိုးကိုအထောက်ခဲ့မယ်ဆိုရင်တော့တဲ့ဒီပါရဏသီပြီးမှာပဲတတိယတံဒီပုဂ္ဂိုလ်ဟာအညိုသားကတက္ကရာကံအညိုသမီးက သောတာပန်တော့ချိန်နိုင်ပါစေတဲ့အဲ့ဒီလိုမချိန်နိုင်တဲ့အခါမှာခုအချိန်ကတော့ဘာလို့ဆိုရင်အသက်က 90 ကျော်တရားတန်းနှီးသွားပြီထင်တယ်ဟုတ်တယ်မလားအရွယ် 3 ပါးမှလွန်ပြီးတဲ့အခါမှာနောက်ပိုင်းအရွယ် 3 ပါးမှလွန်တဲ့အတွေ့တဲ့သူတို့ဟာတရားဒုတိယမြတ်တွေကိုမရရှိတော့ဘူးညစွာဘုရားရှင်တရားဒုတိယမြတ်တရားဘာဝနာတို့ကိုဟောပြီးမဲ့ဟောမှဟောညာတော်လေတဲ့ တရားကိုဟောပြန်ဟောညာတော်လေဒီပုဂ္ဂိုလ်တွေကခံယူနိုင်စွမ်းမရှိတဲ့အတွေ့တဲ့ညစွာဘုရားရှင်လေတရားတော်ကိုဟောမပေးပါဘူးတဲ့ဒါကြောင့်ညာသွားပြန်ဦးဇင်းတို့တရားဘာဝနာတို့ကိုအားထုတ်တဲ့ပုဂ္ဂိုလ်တွေကတော့တဲ့ပထမအရွယ်ကတော့အလွန်အမတန်တင့်တော်တဲ့အရွယ်တွေပါပဲတဲ့ဦးဇင်းကမ္မဒန်းဆရာလုံနေတဲ့အခိုက်တန်မှာညာသွားပြန်ဦးဇင်းသူတေသနာပြုတယ်သူတေသနာပြုတဲ့အခါမှာဘာတွေတွေ့တော့ဆိ
phiền anh nè xong cháu sẽ nhà cái nông lao thì để nhà để xin đi trả ra nhà bà để nè xong nên mấy đi khai nè nhà đồ à phiền để cho bà mi à con nè bố cô đi xuyên đó nhà đồ à phiền cả đâu trên nó xin đi trả để sa chi đi à phiền quý bà từ nào đi đâu mà về nhà này xuân chi để bố cô đi nhà đẹp bà để ở đây luôn mà hộp bữa để cháu sẽ cho nhà đồ à phiền khôn nè sẽ vui chơi giao là vì xuyên đó nhà đồ à phiền xe yà gai nấu đọc mà về đeya ao miền bộ ở lô mà đang khai nhân là đã để tập bộ đeya xì để ta cho đeya bảo nà đô cô ở thâu để khám mà gà đó
เงี้ยอยู่เนี่ยเดียวบอกน่าดูกูอาทุยเนาะก้าวโซเม่หดมาละก้าวโซเม่ที่บอกกูเรียกบ้าเจ้าหนูสุยตัวค่ะเนี่ยส่วนพิจารณาดูมีดีที่ชุนยารีมาที่ชุดระวารีกูเกจินเนี่ยเกี่ยบเกี่ยนยาดเกจินเป็นเกจินยาดเลยแต่คันเล่เกลุไม่ยาเลยระวารีสุดาสีเลย เกลุไม่ยาเลยตัววารีสุดาบลูรุ่งสุยที่บอกกูเรียกกายการดูใจดีลงจุนี่เดียบอกกูเรียกหัวใจกันดูใจดีกูเลยอันนี้นะลงจุนี่เดียบอกกูเรียมโนการดูใจดีอะไรกูเลยอันนี้นะลงจุนี่เดียบอกกูเรียที่แกไม่สุยพี่อาศัยดูดีที่ชุนี่อะไรมาเกลุเลยไม่ยาเราบุเจเนบอกกูไม่จีเนบอกอุจเนโนอาซาตัดแต่เบจีบอกตามนี้พลาดดูดังกู โหเรคามาเรอะไรบอกกูฮะอันนี้ส่งตัวด้านโน้ตยังไงเนี่ยปาร์มีดีสิเรชิบินสัญญาดอเลยตัวฮะอากูจะดูใจดีมะก้อนเนี่ยอากูจะดูใจดีกูลงจูบีเรบอกกูเรที่เด็ดด้วยเด็ดพี่อาศัยดูดีเกจิมเบกเนี่ยดอเลยเกลือรอไม่ยาสีบาบูเรอะไรมามาถึงนั้นแต่ยังได้สิ่งมองงานก็รอสามาเปลือกอุบมาเปิดทารุสุยเนี่ย อาจารย์จูนี่เลยจูจังเงี้ยจีระกังหาเลยอัวเลยอูลาเลยนาเลยนาลาเลยอาจารย์ก็เลยจูนี่เลยจูนี่เลยข้ามาเลยจีก็เลยเนนี่เลยเชิงกาลามาจีไอ้ใจมาเจ้าสานี่เลยเจ้าสานี่เลยข้ามาจีก็เลยเนอะไรข้ามาบาลีพี่ดูงากาเลยเนนี่เลยข้ามาเลยดูฮะเป้มามาด้วยไหนแม่เนอะไรนิยากูเว อะไรเนี่ยมาเวดีบุเอโกวิญญาณลูบาเวเรอเดจีลาวิสุยคาริยาไกนาริยาทันมิมิมากูเกอัตยาเล่าเล่างงงะไม่ใช่แค่บุสุยนั่นดอกกูน่ารู้อาจารย์จูนี่เดจูจังเงอุยลูที่ดวาลาบาลีเมเรดักกะอุจเนโนนาตาเดียไม่ใช่เดบุกุรีจังกูอุจเนอุบมาอุบบินเน ขอไปเลยอันนี้ก็มานาทาดีอะไรบลูชายามารุสุยโนอุจโนเนื้อสวาบยาสินเลยน้าสมปรีนิบันสังกันนิมาเนื้อสวาบยาสินปรีนิบันสังกันนิตรงลาลาอัลลูมาเนื้อสวาบยาสินดีย้อนอะไรกูตีอะไรหรือโหเร่ชิดายันดูงาพยาดีงาพยาเย่กูเกออาทายาดีอะไรกูชาบีโรบัวกูส่งแต่ตัวดูบาเบเร่ติ้งชิดาดูฮาเล่ติ้งชิดาดูเย่ กูเกออาทายาเดียริกูชาบีโรบัวกูส่งแต่บาสุบีโรอุจโนเนื้อสวาบยาสินเดียรอดีกูขอไปเลยเนื้อสวาบยาสินที่ปรีนิบันสังกันนี่ปรีนิบันสันตัวบีสุยโนดูมาบัวเดสุราสินัยมามนาสุยไม่ใช่นายมูเดงาบยาดิงาบยาเย่กูเกออาทายาเดียทิ้งชาสีบีโรบัวกูส่งแต่ดูว่าเบเดที่ชะดารัวเลยที่ชะดารัวเย่ กูเกออาทายาเดียกูชาบีโรบัวกูส่งแต่บาสุบีโรอุจโนเนื้อสวาบยาสินไตตัวเนี่ยน้าสาวเนื้อสวาบยาสินโหเรกาลาลีอาบาลสุยอับบามาดาเดดิมันโดตุดีลาโคทาเบกโฮตุดมาฮิดาเดงกะบาตาเซต้ามนุระกะทาอับบามาดามันไม่เหมือนเดียวมาบอมมาซาเบเนนี่เลยเดดิมันโด ตัดดีตัดดีตัดดีก็ต้องดีที่เว็บว่ามานิทานจ้าวตัวดีลาโคตรเบิกเขาตัวดีลาเขาเนี่ยกูเจนตีลาลีดีตีสีบีโรบัวบานนิทานจ้าวเด้ตัวตมาฮิดาเต็งกับบ้าตัวตมาฮิดาเขาเนี่ยตีจีเรสิดาคลีดีเนี่ยบัวกูนิทานมาเต็งกับบ้าเขาเนี่ยเจนลีดีกูเจนสิสิกูบีโรบัวกูนิทานยามเอเร ตาสีดำมันนู่นเรียกเขาตาสีดำมิมิโรเย่สีกูมันนู่นเรียกเขาคิดเลยตาตะคุ่จะบอกมวยยาอ๋อเทนเทนสาวสาวจะว่าสูบีโรอุจโนเนื้อสวาบยาสีที่ปรีนิบันสังกันนี่มาฮอกเร่ปรีนิบันพ่อเจ้าอับบามาดามมันไม่เลี้ยวมันบอกมาสาบเจ้าพี่เอาเนื้อราดูสูยปมาโตเบกเวมหาโตอันนัตชายาดาวดีเบกเวชดายันดู ปมาโตไม่เลี้ยวจริงดีมหาดานิฮัสวาโตนัทธายาอาจูเมกูพิเศษตรงอ่ะแต่วัดดีพิจารณาเองเลยไม่เลี้ยวเราบอกว่าซาซานเนี่ยนิทานเนี่ยบอกกูเลยฮะเลยอาจูเมกูพิเศษได้บาร์เลย
아조메고 ဖြစ်စေတတ်တယ်ဆိုတာကတော့ညာသွားဖြင့်ကုစုတရားတွေကိုမိနေတဲ့ပုဂ္ဂိုလ်တွေဟာတဲ့အမြဲတမ်းအကျိုးမဲ့ကိုဖြစ်စေတတ်တယ်အကျိုးမဲ့ကိုဖြစ်စေအားလျော်စွာနောက်ပြီးတော့ဦးဇင်းတို့မြတ်စွာဘုရားရှင်ဟောထားတယ်ပမတ္တသနာမစတ္တာရောအပါယဒကဂေဟဒရိတာတဲ့ပမတ္တသနာမမီလျော့နေသောပုဂ္ဂိုလ်တို့အဖို့တဲ့ စတ္တာရောလေးပါးကုံသောအပါယအဘယ်တို့သည်တကဂေဟတတိတာကိုအိုကိုအိမ်နဲ့တူသည်ဟောတိဖြစ်၏တဲ့မိမိလေးတော့ပေါ်ပေါ်စားစားနဲ့နေထိုင်တဲ့ပုဂ္ဂိုလ်တွေဟာတဲ့အဘယ်လေးပါးကတဲ့ကိုအိုကိုအိမ်ပါပဲတဲ့ညာသွားပြင်ဒုဒကမကြီးတွေတကားကြီးတွေအစရှိတရားဖြင့်ကိုအိုကိုအိမ်ကိုအချိန်တန်ရင်ပြန်လေးပြန်ထားမရှိကြဘူးလားဆိုရင် စီကြတယ်အဲ့ဒီလိုပဲအပေတန်တရာဝုလူပြည်လူလောကဆိုတာကတော့ခိတခဏရောက်လာတာနဲ့အတူတူပဲတဲ့တကဂေဟာအပေလေးပုံကတော့တဲ့ကိုအိုးကိုအိမ်ကဲ့သို့ဖြစ်ပါတယ်ဆိုပြီးတော့ဦးဇင်းတို့မြတ်စွာဘုရားရှင်ဟောတယ်ဒါကြောင့်ဘာဖြစ်တော့ဆိုရင်မမေ့မလျော့မပေါ်မစားပဲနဲ့နေရပါတယ်တဲ့ ဘလောက်ပဲဇန်တရားတွေရရှိထားတဲ့ပုဂ္ဂိုလ်ဖြစ်ပင်ပညာတော်လဲမိမိတို့ဟာသောတာပန်တဂရကံအနာကံယဟနာအနည်းဆုံးသောတာပန်မဖြစ်ဘူးဆိုရင်တော့မိမိတို့ရဲ့မိမိတို့အပေတန်တရာဝစီရဲ့ဒုက္ခအပေကိုမကြနိုင်ဘူးလားဆိုရင်ကြနိုင်နေဦးဇင်းတို့မြတ်စွာဘုရားရှင်ဦးဇင်းတို့ဒီဟိုကျွန်းမှာရှိပါတယ်ဒီဟိုကျွန်းမှာလားအမှန်တည်းအဲ့ဒီမှာ မိသွေးထန်းလာတယ်ယဟန်လူတွက်ကြီးတယောက်ရှိတယ်မိသွေးထန်းနဲ့ယဟန်လူတွက်ကြီးတနေ့မှာယဟန်တော်၃ချိန်ယဟန်တော်၃ချိန်ဟာမာစီတီကိုဖူးညင်းပြီးတဲ့အခါမှာဘာလုပ်တော့ဆိုရင်ယဟန်လာကြတယ်ယဟန်လာတဲ့အခါမှာအဲ့ဒီမှာအဲ့ဒီအခါမှာဘာလဲဆိုရင်တခါကြီးတယောက်ကိုသွားတွေ့တယ်တခါကြီးတယောက်ကဘယ်လိုတော့ဆိုရင်မိလောင်ပြင်းမှာမိသွေးတယ်မိလောင်ပြင်းမှာအဲ့ဒီမှာထင်းနေခုတ်တယ် ဒီနေ့ခုတ်ပြီးတဲ့အခါမှာအဲ့ဒီထင်းနေကိုထန်းလာတယ်ထန်းလာတဲ့အခါမှာသဘင်တွေကလည်းဖိုးယုံပါရတကူလုံးမှလည်းမိသွေးတွေပေးပြီးတဲ့အခါမှာအဲ့ဒီရန်တော်တွေကြွလာတဲ့နေရာကနေပြီးတော့ချက်လျှောက်တယ်ချက်လျှောက်တဲ့အခါမှာအဲ့ဒီမှာကွင်လေးတွေပါတယ်ကွင်လေးတွေကတယောက်နဲ့တယောက်ဘာလို့တော့စကြရတယ်ဘလို့စကြတော့ဆိုရင်အဲ့ဒီမှာမင်းဖေးလာပြီးကွာမင်းဦးလေးလာပြီးကွာမင်းဟိုကလာပြီးကွာဆိုပြီး
le kama, a di tin zi go, bong so cha lai de, cha lai bi de kama, shin pya ro pya de, shin pya ro, ni ba ong pya, so bi do, duo, shao ta zi a li si lo ba pya, so bi do, yo yo de de be, shao ta de, shin pya ro ma de, yan wi ka mya pi ne, shin pya ro ha, a shin pya ro ha, yan wi ka mya de, yan ge za bi bi ro mya, tin ni da la ma ti bu de, shin pya ro ma, ti chi ni de, ta ma ri li daw ma be, မရှိပါလားဖျားတဲ့ဒီရောလေတဲ့ငကိုတော့ကရှင်ဖျားတို့ကဲ့သို့ရဟန်းချစ်ခဲ့ဥပါတယ်ဖျားတဲ့ဒါပေမဲ့တဲ့ပမတ်တာမေးလျော့ခြင်းကိုအကြောင်းပြုပြီးတော့ဒီလိုဘဝမျိုးကိုရရှိခဲ့တာပါဖျားတဲ့သူကဘာတွေရရှိခဲ့တော့ဆိုရင်တဲ့ဒီရောဟာတဲ့တခါတလေမှာတဲ့ကောင်းကင်ကိုညည်ကြီးဖြစ်အောင်လုပ်နိုင်စွမ်းရှိတယ်တဲ့ညည်ကြီးကိုလည်းကောင်းကင်ဖြစ်အောင်လုပ်နိုင်စွမ်းရှိပါတယ်တဲ့ နောက်ပြီးတော့လာနေနှစ်ခတ်တည်းလာတွေကိုသူဟာတဲ့လာတွေဦးဇင်းတို့နေတွေကိုလည်းတဲ့တုံးတန့်နိုင်စွမ်းရှိတယ်တဲ့တုံးတန့်နိုင်စွမ်းရှိပြီးတဲ့အခါမှာနောက်ပိုင်းမပါလို့တို့ဆိုရင်အဲ့ဒီလာတွေနေတွေကိုတောင်းပါပဲအိုးကြံမဲအိုးကြံကွယ်လုတ်ပြီးတော့ဖနောက်နေဦးဇင်းတို့ရှစ်ခက်ကတော့ဦးဇင်းတို့ဂျန်တော်တွေခြေကွဲတဲ့အခါမှာတိုက်တယ်ဟွာလေးတွေဂဲလေးတွေပေါ့အဲ့ဒီလိုဖနောက်ချစ်ပုတ
ြောတော့လောက်ခဲ့ပါတယ်ဗျာတဲ့ခုတော့ဘလို့ဖြစ်သွားတော့ဆိုရင်အဲ့ဒီဟာတွေဟာတဲ့ပမာဒမေ့လျော့ခြင်းကိုအကြောင်းပြုပြီးတော့အကုန်ပျောက်ပြီးတော့ဒီဘဝမျိုးကိုရရှိသွားပါတယ်တဲ့အဲ့ဒါတွေကတော့ဦးဇင်းတို့ဇန်ဘိညာဉ်ပိုင်းနေပေါ်မှာပို့ပြီးတော့အဝတ္တအဘိညာဉ်ပိုင်းနေနဲ့ဆိုင်းသွားပါတယ်အဘိညာဉ်တရားတွေကိုဒီတရားတွေကိုဘလို့ရရှိအောင်ကြိုးစားအားထုတ်ရမလို့ဆိုရင်တော့မေးစရာရှိတဲ့နံပါတ်၄မိမိတို့ဟောပါလို့ရမလို့ဆိုရင်မိမိတို့ဟာတရားတွေကို
Anabana, Sadoda Zango, Winzana, Juzare, Arika Nebido, Kadain Seba, the Mavet Shibago, Tolo Mui, Yellow now be their karma, the Selimu, the Achia, Apia, Jichiare, Mimino, yes, Satama, Kilida, Dihudo, and ye Jude, Mawayo Manoche, Senedija, Jichi, be their karma, Arima, Uzino, Deva Saku Sule, Deva Saku, a Benye, Guna, Eti Vida Sule. Eddie Widaya, a banyan yet a binego, Senator Low Yare, Dagado, Uzendo, a banyan biny, Pietwa Bibo. Dibogo hare, Dio hare, Milio jingo, a jong bu bido. Dio ma yashi de Sandiare, a banyan diare hare, Diogue doaba bide, Shiviaro, Dio get dode, Dio go than we got you bido. Ditandra was here, Doka yima, Lunya of Juza Atojaba, Pia, so bido. So mare kama ari janori hale, nagurunga ro duroha. Vibhadanariari go, senedia, chinjan jogo, ato ni de, bogu ribe, parami hari ha, majinjat de adue, majashi de bogu ribe, majashi de bogu de, tan we gago, jong pu bido duroha, arima, the tie name of it, eh, palojaro sui, anesa, yonantama, dinkara diari go. Anesa, Doka, Neda, Lekanai, don't and Dimbido, she bought don't the light there, Kamare, Arima, Yano, don't Jaha, Papi Dwaro, so ye, now so, Yana, Tedwabare, Daka, Papi, don't so ye, Milio, Jingo, a Jong Pu Biro, Luriha, Tadawaria, Sinya, Dokari, Yashi Javare, Da, Abamata, Tadi Mando, Tadinia, Tizon, the Piwe, Tadisha, Mieran, Neare. Dwadari, Ladari, Sadari, Kisandova, Kisandomi, Kisandamidi, Bazanati, Tidowa, Tidomidi, Bazanati, Dwayanle, Dware Hago, Diniare, Shayanle, Yadeniago, Diniare, Blue Harisui, Janida Kama, Jonanda Martin Kara Diarigo, Shunida Kathwe, Ari Janida Chingamale, Jonanda Martin Kara Diarigo, Shuabare, Tati Akongole. Legend beare. Blue legend amaro, Surekama Uzeno. Ho, Yaswabiasian, letter male, shigere, ho, dihu kemale, Yanore sung and joajare. Joajare kama druha, blue joajaro, suindo, mizia, shire. Yang aba, domo, sashi dabia, doli baha. Joadiago sung and joabi suvazo. Joadiago sung and joare kama, blue rosui. Diane biro, di joati. Uzeno, nyado apiangaro. Yuatiawane dewa suino, gula lita, naya daya. Hodamana, Uzeno, tojong ye, ingane, litian, naya, and nezo, wizare, the boy, shire. Arigane bido, sung and juare. Juare kama duroha, brulo, Greek witted, yujaro suine. Digane bido, yuago sung and kama, kilita diari, lowa, mowin up the ne, subido, mowin mene, maru. Sung and Jaja me, so we are Greek wood, Dujare. A little Greek with you be the karma, Sung and Juare, Juare karma, the Zodioga, Sia, the Baga, Gilida, Sashi di Apie, and ye jiri, win lavi, ni would not saddle, and ye jiri, win la dining to be an a ballo donzwe, Arimave, Sia be the karma, ballo donzwe, Ari do ye, Tibon is there, ni would not diare go, type ye day. Tabiate kama blue, tabido sinzaro sui, oh, mingo a jong bu bido, tingo a jong bu bido, nauka. Siano lile, siatoka yaujare, so bido, adilo sinje, aume bide kama, adilo kile dago, adi nea mave, kile dave, pipi, ni warna diave, pipi, adi nea mave, the tine and the apie, madda yayenle. Zenny a chinka lama, she goes cemetery of Jusa Ato Bido, Nide. A gave me a duroha, Tabaga Nibido, Arilo Pillo, she is Majuabu Suye, Arima Sungo, and that can jadwade, the Hodamala, Ninga Candwajare. Arilobe, Nieran Duroga, Arilobe, Swangandware, Kamalu, Kamatango, Sounge, Swangandiane Kama, Kamatango, Sounge, Neve, Arilo, Chinja, Jogo, Ato Lide Kama, the Chudo Boguriha. Send net dandy, good net dandy, couldn't net dandy. A sashi the avia ballo don't so eh? Ari changeama, ariadame, ariadapogo, yamau, pujabare, uzeno, janebogum, jina, kinga didia mati, soda, shigevare. Kinga didia mati, ye a jongo, kinga didia mati, ha, do a ballo don't so eh? And yet, sung and joare. So
ဆုံးငန်းကြွားတဲ့အခါမှာတရားဘောနာတို့ကိုအငြေတမ်းပဲဆုံးငန်းကြွားတဲ့အတွက်အငြေတမ်းစကားလုံးဝမပြောဘူးသူဆုံးငန်းကြွားတဲ့ယွာမှာခုနှစ်နှစ်တိုင်တိုင်ဆုံးငန်းကြွားတယ်တဲ့ခုနှစ်နှစ်တိုင်တိုင်ဆုံးငန်းကြွားတဲ့အခါမှာဓမ္မတယောက်ကစဉ်းစားရတယ်ဒီဘုန်းကြီးတခါမှလည်းစကားလည်းမပြောဘူးဒီဘုန်းကြီးကငဆွန်းလားငအားလားမသိဘူးဆိုပြီးတော့စုံစမ်းခြင်းနဲ့ဆန္ဒနဲ့ဘာလို့တော့ဆိုရင
내가마아리가마바로도소인샹도아옹라옹네샹도아옹라옹네가자마바로도소인ငါနှမလန်တော်ပြီအလံပကိနိအရမနာအလံပကိနိငါနှမတော်ပြီတဲ့မီပေါ့အဲ့ဒီလိုတားမြစ်တယ်တဲ့သူခုနှစ်နှစ်တိုင်တိုင်မှာစကားဆိုရင်အဲ့ဒီစကလုံးတစ်လုံးပဲပြောခဲ့ပြပါတယ်တဲ့ဒါဟာဘာလို့ဆိုရင်အပမတ္တာမမိမလျော့မပေါ့မစားပဲနဲ့နေတယ်တတိမန်တော်တတိပြင်းပြည့်စုံသည်ဖြစ်၍ဘဝကိုနေထိုင်ကြပါဆိုပြီးတော့ဦးဇင်းတို့မြတ်စွာဘုရားရှင်ဟောတယ်အဲ့ဒီလိုပဲသူတီလာဟောတာဘိခဝေါကောင်းတဲ့ကိုချင်းတီလာလေးတွေကိုလက်ကင်မှာထားပြီးတော့နေရမယ်တဲ့ညာတော်အပြင်ကိုချင်းတီလာရှိနေရတယ်ကိုချင်းတီလာမရှိတဲ့ပုဂ္ဂိုလ်ဟာခုနကဘုန်းကြီးပြောသလိုပဲတကဂေဟာတရိတာတဲ့အပယ်လေးပါးဟာမိမိတို့ရဲ့ကိုအိုးကိုအိမ်လို့ခေါ်လို့ရပါတယ်တဲ့ဦးဇင်းတို့မာကန္ဒယုံဆရာတော်ဘုရားကြီးလားမသိဘူးလင်္ကာလေးပါဠိလိုဆိုရင်ခยีကရှေအယူတွေစာရေးကတို့အဖောကဆိုသည်ဖြင့်ငါအယုံကာမကုံနှောက်တာကြောင့်အပေပုံခါခါရောက်ရတယ်လွန်မြောက်ဖို့ဝေခยีကရှေအယူတွေခยีဆိုတာကတော့ပါဠိလိုဆိုရင်ခยีကရှေပါတယ်တဲ့ခยีပါကြောင့်ရှေရတာတော့ဆိုရင်ဦးဇင်းတို့စာမာတော့ဘယ်လိုပါတော့ဆိုရင်ဒီကဇာကရတော်ရတ္တိဒီကံတန်တတယောဇနံဒီကောဘာလာနတန်တာရောတတ္တမံအဝိဇာနတံတဲ့ဒီကဇာကရတော်ရတ္တိအိပ်၍မပြောနိုးကြားနေတဲ့ပုဂ္ဂိုလ်ဟာတဲ့ဘာဖြစ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့ရတ္တိညင့်အခါဟာအလွန်မတန်ရှည်ကြလာပါတယ်တဲ့ဒီကဇာကရတော်ရတ္တိဒီကံတန်တတယောဇနံဒီကံတန်တတယောဇနံအလုံးမတန်ခยีပန်းနေတဲ့ပုဂ္ဂိုလ်ဟာတဲ့ယူစီနာဝက်ခยีဟာလေအလုံးမတန်ကိုရှေ့ချလာပါတယ်တဲ့ဒီကံတန်တတယောဇနံဒီကောပါလာနတန်တာရောတတ္တမံအဝိဇ္ဇာနတံအေးသူတော်ကောင်းဥစ္စာကိုမသိတဲ့လူမိုက်တို့ရဲ့အဖို့တဲ့ဘဝတန္တရာခยีကအလုံးမတန်ရှေ့ချလာပါတယ်တဲ့ဒီနေရာမှာတော့ဦးဇင်းတို့ခยีကရှေ့အယူတွေစာရေးကတော့အဖောကဆိုးသဖြင့်ငါအယုံကာမကုံနှောက်တာကြောင့်အပေပုံခါခါရောက်ရတဲ့လွန်မြောက်ဖို့ဝေဘဝတန္တရာခยีကရှေ့ချလာပါတယ်တဲ့ရှေ့ချလာတဲ့အတွက်အယူတွေဆိုတာကတော့ညာတော်ဘင်းဦးဇင်းတို့ပုတုဇဏောအုံမတ်တကောအယူနှစ်မျိုးရှိတယ်နံပါတ်1တီးချေယူရှိတယ်နံပါတ်2ပုတုဇင်ဆိုတဲ့ဟာတွေကလည်းအယူတွေပါပဲတဲ့ခยีကရှေ့အယူတွေစာရေးကတို့အဖို့ကစိုးသဖြင့်စာရေးကတို့ဆိုတာကတော့ဘဝတန္တရာခยีကရှေ့ချလာပါတယ်တဲ့ဒါကြောင့်ငါတို့ရိက္ခဒုက္ခလေးကိုတော့ထုတ်အောင်မှဖြစ်တော့မယ်ဆိုပြီးတော့တချို့သောပုဂ္ဂိုလ်တွေကရိက္ခဒုက္ခကိုထုတ်ကြပါတယ်တဲ့ရိက္ခဒုက္ခကိုထုတ်လိုက်တဲ့အခါမှာဘာဖြစ်တော့စားဖို့ကြံလိုက်တဲ့အခါမှာအဲ့ဒီရိက္ခဒုက္ခကသိုးနေပါတယ်တဲ့အဓိကဆိုလိုရင်းအဓိပ္ပာယ်ကတော့ဘာလို့ဆိုရင်ကုသိုလ်ကောင်းမှုတော့ပြုတယ်တော်တော်လေမိတို့ပြုစုပြောထောင်တဲ့ကုသိုလ်ကောင်းမှုတွေဟာတဲ့အကုသိုလ်တွေလောဘတွေဒေါသတွေမမာနာတွေခြံရံပြီးတော့ကုသိုလ်ကောင်းမှုတွေပြုတဲ့အတွေ့တဲ့အဲ့ဒီကုသိုလ်ကောင်းမှုကိုအဲ့ဒီရဲ့ကုသိုလ်ကောင်းမှုရဲ့အတိအပွင့်နေရိက္ခဒုက္ခကိုထပ်ပြီးတော့စားမဲ့ကြံတော့လေတဲ့အဲ့ဒီရိက္ခဒုက္ခကသိုးနေပါတယ်တဲ့စားရဲကသိုးအဖို့ကသိုးသဖြင့်အဖို့ကသိုးတယ်ဆိုတာကတော့ညာတော်အဖြစ်ကိုယ်တဏှာတိဟူသောအဖောကလည်းဆိုတဲ့ဟွာလိုခြင်းတရားလိုခြင်းဟောရာဝိတုလေးကကောင်းနုံနုံဒီဟရာဝိတုလေးကကောင်းကုံနုံနဲ့အမြဲတမ်းလိုခြင်းတက်နမဲ့တဲ့စိတ်တွေဖြစ်နေပါတယ်တဲ့စာရေးကတို့အဖောကဆိုးသဖြင့်ငါအယုံကာမကုံနှောက်တာကြောင့်အပေပုံခါခါရောက်ရတယ်လွန်မြောက်ဖို့ဝေအယုံငါဘကာမကုံတရားတွေရဲ့နှောက်ရှက်မှုကို
카니야레 보구리 하레 아베 리바마가 로 론야오포 알론마단 웨과 라바레 소비로 우제노 마가나 용 세야로 비야이가 뜨리단웨가 야바세제 아조가 호게바레 다가 뚜디라 호타 베카워 미미로의 고진 디라레데고 스니트자 칸예 아오 조사 아토야바레메데 뚜따마히다 띵깟바 뚜따마히다 뚜따마히다 ကောင်းတဲ့ တည်ကြည်တဲ့ စိတ်ဓာတ်တွေ ဖြစ်အောင် 조사 အားထုတ်ရတယ် တည်ကြည်တဲ့ စိတ်ဓာတ် ရှိတယ် ဆိုတာကတော့ တမာတိ ရှိအောင် 조사 အားထုတ်ရမယ် လို့ ဆိုလိုတာပါ တမာတိ မရှိတဲ့ ပုဂ္ဂိုလ်ဟာ ဘာနဲ့ အလားတဏ္ဍာန် တူတော့ဆိုရင် ਨੇ ခါကျူးနေတဲ့ ခွေးတကောင်နဲ့ အလားတဏ္ဍာန် တူပါတယ် တဲ့ ခါကျူးနေတဲ့ ခွေးတကောင်ဟာ ဘာဖြစ်တော့ဆိုရင် ရှေ့လဲ တိုးလို့မရဘူး နောက်လဲ စုတ်လို့မရသလိုပါပဲတဲ့ပုဂ္ဂိုလ်တဦးတယောက်ဟာတမာရီမရှိဘူးဆိုရင်တီလာဖြစ်ဖို့လဲအလွန်မတန်ခဲရင်းတယ်တီလာမရှိရင်တမာရီကလည်းဖြစ်ပေါ်လာဖို့ခဲရင်းတယ်နောက်ပြီးတော့တမာရီမှမရှိတော့ဘူးဆိုရင်တော့မဉဏ်ဖုန်ဉဏ်ဆိုတဲ့ပညာတရားတွေကလည်းဖြစ်ပေါ်လာဖို့ခဲရင်းမာတယ်တဲ့ဒါကြောင့်တမာရီရှိဖို့လဲလိုအပ်ပါတယ် သူတမဟိတတင်ကပ်ပါတင်ကပ်ပါဆိုတာကတော့ကောင်းတဲ့အကျံလေးတွေကိုအငြေတမ်းကျန်စီစိတ်ကူးနိုင်အောင်조사အားထုတ်ရတယ်ကောင်းတဲ့အကျံဆိုတာကတော့နေခမဝိတ္တအပြပါဒဝိတ္တအဝိဟိန္ဒဝိတ္တဆိုတဲ့ဝိတ္တသုံးမျိုးလေးတွေကိုစနစ်တကျကျန်စီစိတ်ကူးနေရတယ်အဲ့ဒီလိုကျန်စီစိတ်ကူးကမကောင်းတဲ့ဝိတ္တတွေကိုမကြံရဘူးတဲ့မကောင်းတဲ့ဝိတ္တတွေဆိုတာကတော့ ကာမဝိတ္တ၊ဖြာပါဒဝိတ္တ၊ဝိဟိန္ဒဝိတ္တ၊ကာမဝိတ္တ၊သရှိသမေကာမဝိတ္တ၊စုစုတွေကိုတွေ့တာတမတ်တဲ့စိတ်တွေဖြစ်ရင်ရှောင်ကျင်ရမယ်။ဖြာပါဒဝိတ္တ၊ဝိဟိန္ဒဝိတ္တ၊သူတို့ဘာတွေကိုတည်ကြည်ပျက်စီးကြောင်းတွေကိုဖြာပါဒဝိတ္တလို့ခေါ်တယ်။အဲ့ဒီဟာကိုလည်းမကြံရပါဘူး။ဝိဟိန္ဒဝိတ္တသူတို့ဘာတွေကိုညှင်းဆဲလိုခြင်း၊တက်ဖြတ်လိုခြင်းဒီဝိတ္တကိတွေကိ
we de, adiabada we de, awi henda we de, so de, we de, dom yurugo, jansi yame. Nikama we de, soragaro, donga, totra biro, diabao nadugo, balu ato me, so de, jansi sekumuri, siare. Nobiro, dilashin weme, pony weme, sashi diabia, de lo, jansi sekumuri, le, siare. Mimido ya disirigo, balu slono luraya malo, so de, Nekama wita digule, jansi seku peya bari. Adiabada wite, adiabada wita, drawari go, drawari ye aboma, a josiwago, lucide sandari go, jansi seku are. Awi henda, drawari boma, nidari ta bide kama, nidane shinde seta digo, jansi seku yaba, adilo jansi seku bido, poago. Nitanjava, so be do, Uzeno, Yaswapiashin, Hore. Arikana bade, be do kama, Uzeno, Uru we la, so de, the voice, she de, Uru we la, sora, Uzeno, Nengerongaro, Yabuare, Oramla, Uru we la, doa, nyan quen, Chow ne balong, jindong, a shin, so be do, Nengeronga, so get wooded, Uzeno, Yaswapiashin, Palodo. Yazavyashin, Piatti de Nea, Hodamla, Uru we la do. Uru we la go, Uzeno, Uru utu we la mahopu, Uru we la. Uru go, Sama blue pueno so ye, Belo puene. We la go, Maria da, a bay a cha. Solo yengaro, Udu we las, Uru we las or agaro, Tetau minine, dine de Nea lo. And Yabare. A little Uru we la sora garo, the chainunga, Aru Uru we la dosora, Meshige de Babu. Uru we la do Meshige Kenyama, Uzeno Katabapia, she at Dadanaro, now back. Shadiba on the down ha, Palojaro, Ari Uru we la do such a nirizana nikan bima, Diabo Nadogo, Ato Jare. Diabo Nadogo, Ato Vida Kamba, Blue Janjaro, Druha, Diane Dia. Time in Jare. Maruha Kama we de Jabada we de Kayagan, Wazigan, Menogan, Sore Hari, Side
Kaya do zai dego, lunju nere, was he do zai dego, a gave lunju nere me so ye, Mimiro good I let thee there, the child of Bogori let thee there. A gave Manogan do zai degunya, lunju get thee she do, go go go, dan tane and ne arpine, Adi, Uru wela, doma, Uru gunaga, Uru wela, Nedinza nyak tema, she de, dead down, de lady good. Kabiro, Bonjazo, Subiro, Deo Nedeo, Taminja Vare, Taminja de Kama, Nonia Sabiro, Groli, Pari Lojaro, Kama we de, Tashitame Kama, we to Suzurego, Dueda de Meta, Secretary Tede, Javada, we de, we henda, we de, Taruari, a juicy wago, a lomachida, Sanare, Odamala, Turuarego, Tessi Lure, Sanare, Ninze, Tatia Lure, Sanarina. Again, Mimi, Dandama, when young now you get this, she dore, Menezo Jolie, and Yeran Guro Lady Yadeva, the down heart, and knitting snap, you can be my knitema, she did, there lady go. Bom, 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 do I like that come out, and now by Babido, Ari, dead down mini, Pilare, Ari, dead down mini, got Nebido, Babido, the Bene Bow, we let come out, now by Guru Wila, Dosola, Tibola Bare, Ari, my she did. Takari gale, alone madame, shoot that jarre, shoot that egg, gongule, druga, poch you jarrebo, shoot that egg, go, suragaro, ha, digoro lady, ha, throw diego, throw, winkane, and the apiene, di uru, di de lady go, tantan, and the apian, lojare, so be do balo dozoe, adi, de down be my shide, de lady go, de bones, de de piro, go, que jarre, magamula soe. Gone, you dare a boguri, your soul lady, a muya lady, hale, alomadan chisia gomare, hodamala, dagale, chisia, a muya lady, babe. Adikama duro hare, adilo, a nera, low bare, low dead when now by Uru wila doi soda, tibo lavare, daha babe to say, gona lady go, low be a rabe, using out of the kale jale, using at the bed guro. Adi nile wo kinda de the bo si de. E uzeno diabo na dogu ato de boguri ha. Gogo go le dan tanta ya de. Dan tanta de sura bludo de kali jale. Pudu zendo sura the bawa de yagaro. Uzeno pudu zendo de the bawa de yagaro. Majandena, jandena, de senza ni da mobu. Janda de the boro si rabe. Tabi me gogo go. But eight o da ono. Josa ato ya de. Lo pray order that gave it was no Nitaine Kama Kama we de Jabada we de we ain't that we de clay. A gave you way out get the sheet of Baloa Marosui. Go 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 dantan lie. Dantane Suragado Adilo thick lips landing in the bane. Yaswabian see a go ayon bubido. Arahan song ayaki lit that do ma we quadrom no Yaswabia. Adibogo go ayon bubido. Bianke maze, saying a game maze, go see a game maze. Sashi the abbe. ติไล่ตีเนี่ยตะเปียนเนี่ยตั้นပြီးတော့တံဝေကရပြီးတော့မြစ်သားလေးရဲ့ပုတ်ဟိုတဲ့ဖျားကုံလူညာအကယ်၍ပွားခဲ့မယ်ဆိုရင်အဲ့ဒီဟာလေးအငြဲတန်းလေ့ကျင့်လေ့ကျင့်လာပြီးဆိုရင်နောက်ပိုင်းဘာဖြစ်တော့စိတ်တည့်ရဲ့စွမ်းအားတွေကထက်မြက်လာတယ်ထက်မြက်လာတဲ့နေ့တပြိုင်နဲ့နောက်အဲ့ဒီလိုတစုံတယောက်ကိုပြင်းမလို့တဲ့ဆန္ဒဖြစ်လိုက်တဲ့နေ့တပြိုင်နဲ့ဘာဖြစ်တော့ဆိုရင်တန်းပြီ
ဖြစ်တတ်တဲ့သဘောတော်ရှိတယ်။တော်တော်လဲတလကြောလာပြီဆိုရင်တော့အလေးအကျက်ကလေးဖြစ်လာတယ်။အလေးအကျက်ဖြစ်လာတဲ့နေ့တစ်ပိုင်းနဲ့တစုံတယောက်ပေါ်မှာတရှိတမဲ့ကာမဝိတုစုစုကိုတွေ့တာတမဲ့တဲ့စိတ်ကလေးကြည့်လိုက်တဲ့နေ့တစ်ပိုင်းနဲ့ပရိကလေးယာတန်ပြီးတော့အုံပိသားဖြစ်သွားတယ်။အုံပိသားဖြစ်သွားလိုက်တဲ့နေ့တစ်ပိုင်းနဲ့ဘာဖြစ်လဲ။မိမိတို့ရဲ့စိတ်တက်ကလေးတွေကအလုံးမတန
ထုတ်တဲ့ ပုဂ္ဂိုလ်တွေဟာ ဒီအားလေးတွေကို လေ့ကျင့်ရတယ် အဲ့ဒီလို ဘာကြောင့် လေ့ကျင့်ရတာတော့ ဆိုရင်တော့ ဦးဇင်းတို့ အစစရာရာကိုလည်း တိခန့်နဲ့စိတ်ဖြစ်ရတယ် တိခန့်နဲ့ဆိုတာကတော့ ပုဂ္ဂိုလ်တစ်ဦးတစ်ယောက်အပေါ်မှာ တိခန့်တာလို့ တိခန့်တာလို့လည်း ပြောလို့ရတယ် သို့သော်လည်း စာဝင်နေရေးတွေကိုလည်း တိခန့်ရပါတယ် ဒါကတရားဘာဝနာတကု အထုတ်တဲ့ ပုဂ္ဂိုလ် ပြည့်စုံရမယ် အင်္ဂါရက်ကလေးတွေရှိတယ် ဦးဇင်းတို့ နိက္ခမဆိုတဲ့သဘောရှိတယ်ပေါ့ နိက္ခမဆိုတာဘယ်လိုဟာလဲဆိုရင်
kama na atinawa, kama kono ye atiku, sinjin pide kama, palo don swing, kama kono ye atiku, sinjin pide kama, ari kama koma, luya lujang, diabo nadogo, ato de, jade dure, jahan dure, tilashi, wite, suragale, tanikama paramigo, chichin nirabe. Arilo mohobuku, arilo, adite, sendanian dwabi, suendo, sandiarego yashi dwabi, suendo, niwarna diari ma, kajaja ani api, bequare, dagale, nikama paramigo, pinidalo, solo yare. Arilo we, todavan tidwabi, suendo, uzeno, a beliba ma, lunyau dwabi, a bevilibago, lunyau dwabi, suen daga, nikama parami, pinidave, jana tidwabi, suendo, Nikama Baramiha, Akalo, Piezon, Dwabi, Bo. Arima, Loga, Umataku, Niapi, Biome, Sue, Horamala. Party of people labo a duette. Mikin, Parkin, Lu at the Lubabe. Nikama di Hudot, Bam, Wipwa, Labo, a duet Sue, Lede. Palo at Dosue, Mikin, Ned, Dude, Canti. Parkin, Ned, Dude, Ubeka, Suragaro, Luabare. Nebango, Lucide, New Gonda, New Gonda, Midi Hare. Mikinet do their candy gule, Chinton Yare. Mikinet do their candy, Suragara, Gunalove. Tashi the Mekama we do Suzu de Boma. Dweda the Mede Seiko. Tashi the Mekama we do the Zondia of Boma, Tikaya the Lube. Tashi the Mekama we do Suzu Boma. Dweda the Mede Sidi Tile. Machi on Tikan Nice One, Siare. Tencho Nice One, Siare. Loba pisia ioni net twigger mess to inle, Adilo, loba pisia ioni ma. Matio, Josa ato yare. Toda pisia io, mamana e that missia pisia ioni net. A gay way twitty get this she do. Mido yet dandama. Wayo no shamu, messio, Josa ato yale. Daga, mikin net do de candy. Candy, sura, alomadan loa bare. Pagin net do de ubecardia, sura le, loa bare. The carlija le. And Yazoabin Uzeno, Camran Yadoabin, say I load their boguri garo, Bobby or Dia the Bogu, Bobby or Tibare. Pajano Surekama, Guaro di Abonadogo, Ato Sijinave, Paramiria, Gendane, the Kalejale, Leon Yedia, Argon Lave, Namediale, Dark Kine, so Guaro, or di Boguri, Yadin Yatide, Zandiali, Yashibazi, Horamala, Yadin Yatide. ကမ္ဘာတန်တရားတွေကိုရှုပွားသုံးသပ်ပါစေဆိုတဲ့ရည်ရွယ်ချက်ကလေးနဲ့ကိုကတော့ဘာဖြစ်တော့တိုက်တွန်းတာပဲသူတို့ကဘာဖြစ်တော့အိမ်ပြန်ပြေးဖို့ပဲတွတ်နေတဲ့ပုံကိုယ်တွေနဲ့သွားတွေ့တတ်တယ်အဲ့ဒီလိုတွတ်နေတဲ့ပုံကိုယ်တွေနဲ့သွားတွေ့ပြီဆိုရင်တော့နောက်ပိုင်းမဖြစ်တာတဲ့အနေအထားလှလှရှုရတဲ့သဘောတော့ရှိတယ်အဲ့ဒီလိုအကြွေမေးရမိမိတို့ကမလှလှမရှုဘူးဆိုရင်ဘာဖြစ်တာလို
naubai, pulau dada de, tawodi ya si de, alu be tekali jale uzenu, nekama dihu do ta mui pua labu adua suye ne, nekama parami dihu do ta mui pua labu adua, areda me areda pu dihu do, nekama parami ta mui pua labu adua suye tekali jale ubeka suragaro. Lua bare de di ubeka suragaro iya di dong lubau ma ni tai ne poguri ma le tekan le tong bea de te podi ya si de ya along bo ma kua chong ja zai di tong da zai di ni hala bi suyen ba pia do suyen lura nyera pulong dat de te podi ya si de ta chong ba lo do suyen a jambi kama ta ko kama ta ya do te do wari ha kama de ko bai osa si ja de su bi ro ba lo wa do suyen Ubeka sura tabogu senjen tongda yare da uzen ka beya sabiro tada da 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 Manu anura keta kile da da ku aja bau ma gwe yao teng teng sao sao ya ma ere mimi ro ye dan dan ma kile da re ma gwe yao teng teng sao sao ke me suen ore teng che da do ha re mimi ro ye ku gwe ata ya de ya re ku ya shi ba le me subi do uzen no nyaswa bi ya shi pre ne ban sangan ni ma
ဟောပေါ်ညွန်ပြစုစုံမအပ်တဲ့တရားလေးတွေပါညံပြီးတော့ညံပြောမယ်ဆိုရင်အပမတ္တသတိမန္တောသူတိလာဟောတာဘေခောသူတမဟိတတင်ကပ္ပပစိတ္တမနုရခတာအပမတ္တမမေ့မလို့မပေါ်မဆာနဲ့နေတတိမန္တောတတိပြန်ပြဆုံးသည်ဖြစ်၍ဘဝကိုနေထိုင်ကြပါသူတိလာဟောတာဘေခောကောင်းတဲ့ကိုကျင့်တိလာလေးတွေကို ကောင်းကျင့်ကိုကျင့်တိလာလေးတွေနဲ့ဘဝကိုနေထိုင်ကြပါတဲ့သူတမဟိတကောင်းတဲ့တည်ကြည်တဲ့တမာရီရှိတဲ့ပုဂ္ဂိုလ်တွေအဖြစ်မိမိတို့ရဲ့ဘဝကိုနေထိုင်ရမယ်တင်ကပ်ပါမိမိတို့ရဲ့စိတ်ကိုကောင်းတဲ့အကြံလေးတွေကိုလည်းကြံပေးရပါမယ်တဲ့မိမိတို့ရဲ့စိတ်ကိုကိလေသာတစ်ခုကြောင်းပေါ့မဝင်အောင်ထိမ့်သိမ်းဆောက်ရှောက်ကြပါဆိုပြီးတော့ဦးဇင်းတို့မြတ်စွာဘုရားရှင် ဟောပေါ်ညွန်ပြစုံစုံပါတာဖြစ်ပါတယ်တဲ့နောက်ပြီးတော့ပြန်ပြီးတော့အနိချုပ်ရမယ်ဆိုရင်ဦးဇင်းတို့ညာတော်အပြင်နာထဒုတ်တံမှာဟုတ်တယ်မလားကိုယ်ွယ်အားထားရာနာထတရားရှာတဲ့ပုဂ္ဂိုလ်အကြောင်းကိုလည်းဘုန်းကြီးဟောပေးပြီးသွားပြီကိုယ်ွယ်အားထားရာနာထတရားမရှိတဲ့ပုဂ္ဂိုလ်မာတနာတတိတာတတိဗုဒ္ဓဝိတုကိုလည်းဟောပေးပြီကဲကိုယ်ွယ်အားထားရာဘလို့တရားတွေရှာရမလို့ဆိုပြီးတော့ရှာတဲ့ရှာပ
ာရှိတယ်ဦးဇင်းတို့ရဲ့အသက်ကလေးတွေဟာအလွန်မတန်တိုးတောင်းလာပါတယ်ဘလောက်ထိတိုးတောင်းလို့တော့ဆိုရင်တဲ့ဦးဇင်းတို့ဥမာဒါနီပြို့ထဲမှာရှိပါတယ်လူသက်လူအိမ်လူစည်းစိမ်ကမိုးတိမ်လျက်နဲ့ပြန်တော်ခြင်းမြကြာနွယ်ရေပေါက်ဒေမီတောက်တို့ချုပ်ပြောက်ခန္ဓာကိုယ်ရရှာသည်မန်းစွာအိဆာပါတကအောမန်းစွာဒုက္ခပါတကမန်းစွာအနတ္တပါတကလူသက်လူအိမ်လူစည်းစိမ်ကမိုးတိမ်လျက်နဲ့ပြန်တော်ကျင်မြမိုးတိမ်လျက်နဲ့အပေါ်မှာရှိတဲ့မိုးတိမ်လေးလေးကိုလှမ်းကြည့်လိုက်ကြီးရင်ကြီးရင်နဲ့ရွေ့ရှားပြီးတဲ့အခါမှာပျောက်ကွယ်သွားတာပါပဲလျက်စီလေးလေးလက်တယ်ကျက်စီလက်တယ်လက်လိုက်တဲ့နေ့တပိုင်းနဲ့ညင်စဲခဏမှာပဲပျောက်သွားတာညားတယ်မုတ်တိန်လျက်နဲ့ပြန်တော့ကျဲညကျဲပြန်လေးတွေကြည့်လိုက်ပေါ့ကျဲလေးတွေညင်းပြီးတော့ပျောက်သွားတတ်တဲ့သဘောတရားရှိပါတယ်တဲ့မုတ်တိန်လျက်နဲ့ပြန်တော့ကျဲညကြာနွယ်ရေပေါက်ဒေမီတောက်တော့ကြာပေါ်မှာကြလာတယ်ရေလေးဘလောက်မှမကြပဲနဲ့ပြောက်သွားကြရပါပဲတဲ့အဲ့ဒီလိုပဲယုံနာတ္တမသင်္ခါရဆိုတဲ့တရားတွေဟာတဲ့ခဏချင်းတာလင်ကွဲပြောက်ယူထုံးစံရှိပါတယ်တဲ့ဘာကြောင့်လို့ဆိုရင်ဒါတွေဟာအနိစ္စတရားသာမှန်တယ်ဒုက္ခတရားသာမှန်တယ်အနတ္တတရားသာမှန်ပါတယ်တဲ့ဒါကြောင့်တူတောင်းလာတဲ့အချိန်ကာလလေးတွေမှာမိမိတို့ရဲ့အချိန်လေးတွေကိုစနစ်တကျခံကွဲပြီးတဲ့အခါမှာသီလသမာဓိပညာဆိုတဲ့ကျင့်စဉ်လေးတွေကိုစနစ်တကျအကျဉ်းချံကျိုးကိုအားထုတ်နိုင်တဲ့သူတော်ကောင်းများဖြစ်ကြပါစေလို့ပဲဆုတောင်းပတ္ထနာပြုရင်ဥစဉ်ရတရားကိုဒီမှာပဲအဆုံးသတ်ပါတယ်သာဓုသာဓုသာကဲညာဝေးလိုက်မယ်နော်ဣဒံမေပုံညာအာသဝက်ခယဝဟံဟောတုဣဒံမေပုံညံနိဗ္ဗာန်တိဘိစယဟောတုမမပုံညဘာကံသဗ္ဗတတ္ထာနံဘာဇိမိတေတ္တဘေမေတ္တမံပုံညဘာကံလဗ္ဗန္တု